စဉ်းစားကြည့်နော်အကုသိုလ်တွေများသောအဖြစ်ဖြစ်တယ်စိတ်ထဲမှာလောဘတွေဒေါသတွေဖြစ်ရတယ်ဆိုတာသူများအကြောင်းစဉ်းစားလို့ဖြစ်တာဗျဟုတ်လားမုန်းတဲ့လူအကြောင်းစဉ်းစားကြည့်အဲ့ဒီလူပြေးလဲနေရင်ကိုသိပ်ပြီးတော့မကျေနပ်ချင်အဲ့ဒီလူမပြေးလဲဘူးဆိုလို့ရှိရင်မဟုတ်တဲ့အပြုံးတွေနဲ့ကျေနပ်ပြီးတော့နေတာနော်ချစ်တဲ့လူအကြောင်းစဉ်းစားမယ်ဆိုတော့ရောသူမပြေးလဲဘူးဆိုတော့ကိုကစိုးရင်လို့ကိုပါမပြေးလဲရောဟုတ်လားသူပြေးလဲဆိုတော့လည်းပဲလောဘတွေနဲ့ရစ်မှုပြီးတော့နေပြန်တာပဲဟုတ်လားများသောအားဖြင့်တော့သူများအကြောင်းစဉ်းစားရင်ဒေါသတွေအင်မတန်ဖြစ်ရတယ်မဟုတ်တာတွေလုပ်နေတာတွေကိုစဉ်းစားမိတော့ကြည်စမ်းလူယုံမာတွေမဟုတ်တာတွေလုပ်နေတာမစဉ်းစားဘူးလားအဲ့ဒီလူယုံမာတာမယုံမာတာမသေးကြပေမဲ့လို့အဲ့ဒီတည်ငါမှာအဲ့ဒါလို့တွေးနေတော့ကိုကတော့ယုံမာသွားတာအမှန်ပဲဗျာလူယုံမာတွေလို့စဉ်းစားလိုက်တော့စိတ်ထဲမှာဘာတွေဖြစ်လာတော့ဒေါသတွေဖြစ်လာတယ်ဟုတ်လားကောင်းတာတွေလုပ်နေတဲ့လူတွေကိုစဉ်းစားမိတဲ့နေရာမှာတောင်မှအလကားပါကွာထောင်မြင်လို့ရာစွန့်နေတာပါအလကားစိတ်ကောင်းနှလုံးကောင်းနဲ့လုပ်နေတာမဟုတ်ပါဘူးလို့စိတ်ထဲကဒေါသတွေဖြစ်တာရောမရှိဘူးလားရှိတယ်သူများအကြောင်းတွေကလည်းကိုယ့်ရဲ့နားတဲ့စိတ်ထဲကိုပုံသဏ္ဍာန်အမျိုးမျိုးနဲ့ဝင်နေတာဗျသတင်းသားတွေကလည်းဝင်နေ TV တွေကလည်းဝင်နေရေဒီယိုတွေကလည်းဝင်နေသူများအကြောင်းတွေခေါင်းနဲ့အမြဲတမ်းရောက်မနေဘူးလားရောက်နေတယ်အဲ့ဓာတွေကိုစဉ်းစားရင်နဲ့ကိုတကယ်လုပ်ရမယ့်အလုပ်ကိုအတွက်အင်မတန်အဖို့တန်တဲ့အချိန်တွေဟာအများကြီးဆုံးရှုံးသွားတာမသေးကြဘူးလားအချိန်ဆုံးရှုံးတာမှရိုးရိုးဆုံးရှုံးတာမဟုတ်ဘူးအကုသိုလ်တွေဖြစ်ရင်းနဲ့ဆုံးရှုံးသွားတာဟင်တခါကြီးဒီမိုင်းများအဲ့ဒါဟုတ်လားသူများအကြောင်းစဉ်းစားရင်အချိန်ကုန်တာမှရိုးရိုးကုန်တာလားအကုသိုလ်ဖြစ်ရင်းနဲ့ကုန်တာလားအိမ်ကြတော့အေးအေးဆေးဆေးခေါင်းအေးအေးနဲ့စဉ်းစားငါရဲ့ကုန်ခဲ့တဲ့အချိန်တွေဟာသူများအကြောင်းစဉ်းစားရင်းနဲ့ကုန်ခဲ့တဲ့အချိန်တွေဘလောက်များလဲလို့စဉ်းစားကြည့်ဟုတ်ရလားဒါကြောင့်မြတ်စွာဘုရားကမဟာကရုဏာနဲ့ဆုံးမတာသူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာမင်းအလုပ်မဟုတ်ဘူးတဲ့ဒါကြောင့်အဲ့ဒါကိုခေါင်းထဲထည့်ပြီးတော့အလုပ်ကြီးတစ်ခုလို့သဘောထားပြီးတော့စဉ်းစားမနေနဲ့တဲ့အပြတ်တားထားတာနော်ဦးဇင်းတို့ဟောတာလားဘုရားဟောတာလားဘုရားဟောတာစိတ်ချမ်းသာခြင်းညတဲ့အကျိုးရှိခြင်းညတဲ့ဆိုရင်အဲ့ဒီတားမြစ်ချက်လေးတစ်ခုကိုသာလျင်တိတိကျကျအနည်းဆုံးအနည်းဆက်ဆုံးဖြစ်အောင်လိုက်နာနိုင်မယ်ဆိုရင်တကယ်ကိုစိတ်ချမ်းသာကြမှာပဲမယုံရင်လက်တွေ့လှုပ်ကြည့်နော်သူများအကြောင်းတတ်နိုင်သမျှခေါင်းထဲကဖယ်ထားနိုင်မယ်ဆိုရင်စိတ်အင်မတန်ချမ်းသာဖို့နီးစပ်သွားပြီဟုတ်လားတခါကြီးဒီမိုင်းများသူများအကျိုးတွေကိုဆောင်ရွက်ခြင်းနဲ့ပရဟိတစိတ်တွေစိတ်ကောင်းနှလုံးကောင်းတွေမထားရဘူးလို့ဆိုလိုတာမဟုတ်ဘူးနော်များသောအားဖြင့်သူများအကြောင်းတွေးရင်လည်းအဲ့ဒါလိုတွေးတာမဟုတ်ပါဘူးမကျေနပ်တာတွေပဲတွေးကြတာများပါတယ်နော်တခါကြီးဒီမိုင်းများဒါကြောင့်သူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာကိုယ့်အတွက်ဘာမှအကျိုးမရှိတဲ့အတွက်ကြောင့်ကိုယ်လည်းတကယ်သူတို့ကိစ္စကိုဘာမှဝင်ဆွတ်နိုင်တာမဟုတ်တဲ့အတွက်ကြောင့်အကုသိုလ်တွေများတဲ့အတွက်ကြောင့်အဲ့ဒါကိုမစင်စားပါနဲ့တဲ့ဒါဒုတိယတားမြစ်ချက်ဆုံးမချက်ဟုတ်ရလားပရိသံသူတစ်ပါးတို့ဤကတာကတံပြုအပ်မပြုအပ်အယယဟုကောင်းမှုမကောင်းမှုတို့ကိုနာအဝေခေယအလုတ်တစ်ခုဂယုပြု၍ကြည်ရှုဆင်ခြင်၍မနေရတောင်မြုပ်စတော်ကြီးအနှက်ပေးတာအင်မတန်ကောင်းတယ်အလုတ်တစ်ခုဂယုပြု၍ကြည်ရှုဆင်ခြင်၍မနေရဟုတ်တယ်တခါတလေသူများအကြောင်းတွေကိုအလုတ်ကြီးတစ်ခုကိုလုပ်နေရသလိုထိုင်ပြီးတော့စဉ်းစားနေတာမရှိဘူးလားရှိတယ်စတော်ကြီးကသိလို့မို့ပြောတာနော်ဟုတ်လားအေးဒါကြောင့်ဦးဇင်းတို့ဒုတိယဆုံးမချက်ကိုလည်းဒီလောက်နဲ့တော်ရအောင်တတိယဆုံးမချက်ကိုနည်းနည်းလေးဦးစားပေးပြီးတော့ပြောခြင်းလို့တတိယဆုံးမချက်ကဘာလဲအတနောဝမိမိဣသာလယံကတာနိစ္စပြုအပ်သောအမှုတို့ကို၎င်းအကတာနိစ္စမပြုအပ်သောအမှုတို့ကို၎င်းအဝခေယအလုတ်တခုဂယုပြု၍ကြည်ရှုဆင်ခြင်ကြကုန်ရ၏ကိုအကြောင်းကိုစဉ်းစားရမယ်ပိဋကဘာလဲလေကိုအကြောင်းကိုစဉ်းစားရမယ်ငါဘာတွေလုပ်ထားလဲငါဘာတွေမလုပ်ရသေးဘူးလေငါဘယ်လိုအည်အသွေးရှိအောင်လုပ်တဲ့အလုပ်တွေကိုဘယ်အတိုင်းတာထိလုပ်ပြီးပြီလေကိုအကြောင်းကိုမစဉ်းစားသင့်ဘူးလားစဉ်းစားသင့်တယ်ကိုအကြောင်းကိုပြဿနာကိုယ့်ဟာကိုဖြေရှင်းရမှာဗျမ
ဘယ်သူကမှဝိုင်းပြီးတော့တစီကလေးဖြည့်ရှင်းမပေးနိုင်ဘူးတကယ်စင်စစ်ဟုတ်လားဒါကြောင့်ကိုယ့်အကြောင်းကိုပယ်ပယ်နေနေစုံကြီးဆန်းကြီးကိုယ့်အကြောင်းကိုစဉ်းစားရမယ်အဲ့ဒီအကြောင်းကိုဦးဇင်းတို့ကဦးစားပေးပြီးတော့ပြောခြင်းကိုယ့်အကြောင်းကိုစဉ်းစားတဲ့နေရာမှာကိုယ့်အကြောင်းကိုစဉ်းစားတဲ့အပိုင်းရှိတယ်ကိုယ့်ရဲ့အကြောင်းကိုကိုသိအောင်လုပ်တဲ့အပိုင်းရှိတယ်ဦးဇင်းတို့ဒီကနေ့ညနှစ်ပိုင်းပြောသွားမယ်ကိုယ့်အကြောင်းကိုစဉ်းစားရမယ်သိအောင်လဲလုပ်ရမယ်ဒီစကားလေးတွေကအင်မတန်အနှစ်ရှိတယ်လို့ဦးဇင်းတို့ယုံကြည်ပါတယ်တည်တည်ချာချာနားဆိုင်ထောင်ကြနော်ဒကမာကြီးများကိုယ့်ရဲ့အကြောင်းကိုကိုစဉ်းစားရမယ်ပြီးတော့ကိုယ့်အကြောင်းကိုသိအောင်လဲလုပ်ရမယ်ဘယ်နှချက်လဲနှစ်ချက်ရပထမစဉ်းစားရမယ်ဆိုတာလေးကိုပြောကြည့်ရမြတ်စွာဘုရားအထက်ထက်တိုက်တွန်းပါတယ်ဗျာဦးဇင်းတို့ယဟန်တော်တွေကိုစဉ်းစားရမယ်အချက်10ချက်ဆိုပြီးတော့ဟောထားတာရှိတယ်အဲ့ဒီတည်းကတစ်ချက်စိတ်ဝင်စားတဲ့အသိကောင်းတယ်ဒကာကြီးဒကမာကြီးများနဲ့လည်းပတ်သက်တယ်လို့ထင်တယ်မေငါဤရတိန်ဒီဝါညစ်နေတို့သည်ကထံဘူတတအဘေသူဖြည်းဖြည်းဖြစ်စဉ်ဝီတိဝတ္တန္တိကုံလွန်၍သွားကြကုန်သနည်းဣတိဤသို့ပပ္ပစိတေနာသာသနာဝန္တန်ရှင်ယဟန်သည်အဘိနံနိညင်မပြတ်ပြစ္စဝခိတပ္ပါတိဆင်ញင်တိုက်ကုန်၏ငါရဲ့နေ့ဒီရက်တွေဟာဘယ်ပုံစံနဲ့အချိန်ကုန်ခဲ့တာလဲလို့ယဟန်ဖြစ်တဲ့ပုဂ္ဂိုလ်ဟာစဉ်းစားရမယ်စဉ်းစားတာမှအမြဲတမ်းစဉ်းစားရမယ်အဘိနံအမြဲတမ်းစဉ်းစားရမယ်တဲ့ဒကာကြီးဒကမကြီးများကမစဉ်းစားတတ်ဘူးလားစဉ်းစားတတ်တယ်ငါရဲ့နေ့တွေရက်တွေဘလို့ကုန်ခဲ့တာလဲတနည်းအားဖြင့်ငါရဲ့အသက်တွေဘလို့ကြီးခဲ့တာလဲပြန်စဉ်းစားကြည့်စမ်းအခုအသက်90ရှိပြီဘာတွေမေမေရရကိုယ့်အတွက်ထောက်ထောက်ခံခံဖြစ်မဲ့ကိစ္စတွေဘာတွေလှုပ်ထားလဲဘာတွေခိုင်ခိုင်မာမာကိုယ့်မှာအသိဉာဏ်တွေရှိပြီလေဝိုးတော်ဝါဒရောင်ပေးရောင်နာနာနဲ့အချိန်ကုန်ခဲ့တာများတယ်ဒီစကားကဘယ်သူကိုပြောလွဲခဲ့ပါတယ်ဗျာဘာကြောင့်လဲဆိုတော့သူလဲတူတူကိုလဲတူတူပဲလေဖြစ်တယ်လို့ပဲနေကြတာဗျာဒကာကြီးဒကမကြီးများဟုတ်လားအသက်တွေသာကြီးလာတာစိတ်ချရတဲ့ကျင့်တတ်ရတဲ့အားရှိစေတဲ့အသိဉာဏ်တွေရအောင်ဘယ်သူမှမလုပ်ရသေးတာများတယ်လုပ်ပြီးသားလို့အင်မတန်နဲတယ်ကိုအားမရတော့မကျင့်တတ်သောလူတွေပဲများတယ်ဗေဒင်ဟောနေတာမဟုတ်ဘူးနော်အတက်ပြောနေတာဦးဇင်းတို့ကဟုတ်လားလူတော်များများဟာကိုအားမရဘဲနဲ့မကျင့်တတ်ဘဲနဲ့နေရတာဒကမာကြီးများအဲ့ဒါဟုတ်လားတေချာစဉ်းစားကြည့်နော်ဘာပြုလို့အားမရဘဲနဲ့မကျင့်တတ်ဘဲနဲ့နေရလဲဆိုတော့အားရเสียရှိအောင်ကျင့်တတ်เสียရှိအောင်လုပ်မှမထားပဲကိုစိတ်ကအမှန်သိတယ်ဗျာကို့မှာအားရเสียမရှိဘူးဆိုရင်အားရတဲ့စိတ်ကဖြစ်မှာမဟုတ်ကို့မှာကျင့်တတ်เสียတကယ်မရှိဘူးဆိုရင်ကျင့်တတ်တဲ့စိတ်ကတကယ်ဖြစ်မှာမဟုတ်ဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကကိုအသက်ဘလို့ကြီးခဲ့တာလဲကိုရဲ့နေ့တွေရက်တွေလတွေဘလို့ကုန်ခဲ့တာလဲဆိုတာကိုလေးလေးနက်နက်စဉ်းစားသမ်းပါအရေးမပါအရာမရောက်တဲ့ကိစ္စတွေနဲ့ကုန်ခဲ့တာများတယ်ဗျဒကမာကြီးတွေအဲ့ဒါဟုတ်လားများသောအားဖြင့်တော့သူများအကြောင်းတွေစဉ်းစားရင်းနဲ့အချိန်ကုန်ခဲ့တာအဲ့ဒါတွေကိုပြန်လဲတုံ့ပြန်ရင်းနဲ့အချိန်တွေကုန်ခဲ့တာနှမျိုးစရာမကောင်းဘူးလားဒါကြောင့်မြတ်စွာဘုရားကကိုယ့်အကြောင်းကိုစဉ်းစားရမယ်ဘယ်လိုစဉ်းစားရမှာလဲငါဘာတွေလှုပ်ပြီးပြီလဲငါဘာတွေမလှုပ်ရသေးဘူးလဲအဲ့ဒီအလုပ်ကလည်းဘလောက်အဖိုးတန်တဲ့အလုပ်လဲဘလောက်အဖိုးမတန်တဲ့အလုပ်လဲဒါလည်းပဲအရေးကြီးသေးတယ်နော်အတနောဝမိမိဣသာလျံကတာနိစ္စပြုအပ်သောအမှုတို့ကို၎င်းအကတာနိစ္စမပြုအပ်သောအမှုတို့ကို၎င်းအဝေခေယအလုတ်တစ်ခုဂယုပြု၍ကြည်ရှုဆင်ခြင်ကြကုန်ရ၏ကိုဘာတွေလုပ်ပြီးပြီလဲဘာတွေမလုပ်ရသေးဘူးလဲဆိုတာကိုစဉ်းစားရမယ်စဉ်းစားလိုက်လို့ရှိရင်ကိုအကြောင်းကိုစဉ်းစားရင်နှစ်မျိုးတွေ့မယ်ဗျတရားကိုဦးဇင်းကအစီအစဉ်လေးချပြီးတော့ပြောနေတာနော်ကိုအကြောင်းကိုစဉ်းစားရမယ်သိရမယ်လို့စောစောကနှစ်မျိုးပြောခဲ့တယ်နော်အခုစဉ်းစားရမယ်အပိုင်းကိုပြောနေတာသိရမယ်အပိုင်းကိုမပြောသေးဘူးစဉ်းစားတဲ့အပိုင်းမှာလည်းပဲစဉ်းစားရင်လည်းနှစ်မျိုးတွေ့မယ်ကိုအကြောင်းကိုစဉ်းစားရင်ဘယ်နှမျိုးတွေ့မယ်နှစ်မျိုးတွေ့မယ်အဲ့ဒါကဘာလဲဆိုတော့ကိုယ့်ရဲ့မကောင်းခွက်ကိုယ့်ရဲ့ကောင်းခွက်တနည်းအားဖြင့်ကိုယ့်ရဲ့မကောင်းတာရဲ့ကိုယ့်ရဲ့ကောင်းတာရဲ့ဒီနှစ်မျိုးကိုတွေ့ရမယ်တရားဓမ္မတို့ဦးဇင်းတို့ဆိုတာကောင်းတာရဲ့မကောင်းတာရဲ့ကိုရောမှွေထားတာပဲမဟုတ်လား
ကောင်းတာကြီးပဲလားမဟုတ်ဘူးဒါမြင်မကောင်းတာကြီးပဲလားမဟုတ်ဘူးကောင်းတာတွေလည်းရှိတယ်မကောင်းတာတွေလည်းရှိတယ်မကောင်းတာတွေကိုလည်းမကောင်းဘူးလို့သိရမယ်ကောင်းတာတွေကိုလည်းကောင်းတယ်လို့သိရမယ်မကောင်းတာကိုမကောင်းဘူးလို့ငါမကောင်းတာတွေရှိတယ်လို့စဉ်းစားမိတော့ဘာအကျိုးရှိလဲဆိုတော့ဒီမကောင်းတာတွေဟာငါ့ကိုမကောင်းကျိုးကိုဖြစ်စေမှာလို့စဉ်းစားပြီးတော့အဲ့ဒီမကောင်းတာတွေကနေလွတ်မြောက်အောင်ကြိုးစားဖို့ဒါအရေးကြီးတယ်နော်တခါကြီးမိုက်မြမကောင်းတာကိုစဉ်းစားတယ်ဆိုတာအလကားစဉ်းစားတာမဟုတ်ဘူးအဲ့ဒီမကောင်းမှုကနေယုံထွက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စဉ်းစားရမှာဟုတ်လားကောင်းတာကိုစဉ်းစားတယ်ဆိုတာလဲဘဝင်မြင့်ဖို့စဉ်းစားတာမဟုတ်ဘူးအဲ့ဒီကောင်းတာကိုစဉ်းစားလိုက်တော့ငါတန်တန်ပဲကောင်းတာတွေလည်းရှိပါလားဆိုတော့ပီတိတွေနဲ့အားဖြစ်လာတယ်အားဖြစ်ဖို့အတွက်စဉ်းစားရတာမကောင်းတာကိုကြတော့ယုံထွက်ဖို့စဉ်းစားရတာကောင်းတာကိုကြတော့ရှစ်ဆက်ထားတဲ့ကောင်းခြင်းစိတ်တွေပေါက်လာအောင်အားဖြစ်ဖို့စဉ်းစားရတာတူသလားမတူဘူးမြတ်စွာဘုရားကတော့ဥပမာနဲ့ပြောတယ်ဗျာအင်မတန်လှခြင်းပခြင်းနဲ့လူလင်ပြိုလုံးမပြိုကလေးရေမိုးချိုးပြီးတော့ဘာလုပ်တော့ဆိုမှန်ကြည့်မယ်လေမှန်မကြည့်ဘူးလားကြည့်တယ်နော်ဒီလူတွေနေတိုင်းအသက်ကြီးတာကြည့်တယ်မှန်ကတော့နေတိုင်းကြည့်ကြမယ်ထင်ပါလေဒီကမာကြီးများမှန်ကြည့်တဲ့နေရာမှာရည်ရွယ်ချက်2မျိုးရှိတယ်ဗျအမလီဦးစင်းရဲ့မှန်ကြည့်တာများကြီးကြီးကျယ်ကျယ်ရည်ရွယ်ချက်2မျိုးရည်ရွယ်ချက်တွေပါတယ်များပြောနေရသေးလားလို့မအောင်မင်းနဲ့ရည်ရွယ်ချက်2မျိုးရှိတယ်ဗျဒီကမာကြီးများမှန်နေတိုင်းကြည့်နေတာအဲ့ဒီရည်ရွယ်ချက်ကလေးပြောနိုင်မလားမသိမှန်ကြည့်တဲ့ရည်ရွယ်ချက်နံပါတ်1မျက်နှာပေါ်မှာမတင့်တယ်တာတွေမတက်ရတာတွေမြင်လို့မကောင်းကြည့်လို့မကောင်းတာတွေတွေ့လို့ရှိရင်အဲ့ဒါတွေကိုဖယ်ရှားပစ်ဖို့ဟုတ်လားအညစ်အကြေးတွေမြန်ပေးနေလားမျက်ဝတ်တွေမြန်ထွက်နေလားဟုတ်လားအဲ့ဒါတွေမကောင်းတာတွေရှိနေရင်ဘာလို့ပစ်ဖို့လဲဖယ်ရှားပစ်ဖို့သုတ်သင်ပစ်ဖို့တန်ရှင်းသွားအောင်လုပ်ဖို့အဲ့ဒါပထမရည်ရွယ်ချက်နောက်ဒုတိယရည်ရွယ်ချက်ကဘာလဲတက္ကမကြီးများပြောပါဦးမြတ်ဒုတိယရည်ရွယ်ချက်ကတော့ပိုးပြီးတော့လှတဲ့လှအောင်ပြင်ဖို့ဟုတ်တယ်မဟုတ်လားကြည့်ကောင်းနေတာလေးကိုပိုးကြည့်ကောင်းသွားအောင်လုပ်မယ်လေမျက်လုံးဆိုရင်လည်းမျက်လုံးနဲ့ဆိုင်ရာလှတဲ့လှအောင်ပေါ့နော်တချို့ဆိုရင်မျက်နှာပေါ်မှာအယောင်ကိုစုံလို့လှုပ်ထားလိုက်တာကြည့်ကောင်းမလားဆိုပြီးတော့လှုပ်တာပဲကြည့်ကောင်းမကောင်းဆိုတာတော့တချို့လည်းကြည့်ကောင်းရင်ကောင်းမှာပေါ့ထားပါတော့လေအဲ့တော့ဒုတိယရည်ရွယ်ချက်ကဘာလဲဆိုရင်ပင်ကိုကောင်းနေတာလေးကိုပို့ပြီးတော့ကောင်းတဲ့ကောင်းအောင်လုပ်ဖို့ဒါလေးမပါဘူးလားပါတယ်ဗျပေါ့တန်တန်သဘောမထားနဲ့နော်မြတ်စွာဘုရားအဲ့ဒီတိုင်းပြောတာဗျမှန်ကြည့်တယ်လို့ပဲတဲ့တရားဒီဟုသောမှန်ကိုထောင်းပြီးတော့ကြည်စမ်းပါမကောင်းတာကိုတွေ့လို့ရှိရင်အဲ့ဒီလူလင်မျိုးလုံမပြိုဟာဖယ်ရှားပြစ်တယ်လို့မျိုးအညစ်အကြေးကိုဖယ်ရှားပြစ်ရကောင်းတာတွေ့လာရင်ဒီကောင်းတာလေးရှိတယ်ကောင်းတာလေးဟာချမ်းသာတယ်ဆိုပြီးတော့ကောင်းတဲ့ကောင်းအောင်ကြိုးစားရမယ်မကောင်းတာကိုတွေ့တော့ဖယ်ရှားတယ်ဆိုတာဘယ်လိုစိတ်ဓာတ်မျိုးနဲ့ဖယ်ရှားရမှာလဲဆိုတော့ဘုရားကတော့ဥပမာတွေအမျိုးမျိုးပေးတတ်လွန်းတယ်ဗျာရေမိုးချိုးပြီးတော့ထားတဲ့လူတယောက်ရဲ့လေပင်ကိုမွေသေးကောင်ပုတ်တို့ခွေးသေးကောင်အပိုင်းအစအပုတ်တွေတစ်ခုခုလေပင်ဆွဲပေးတယ်ဆိုလို့ရှိရင်အဲ့ဒါကြီးကိုဆက်ဆုပ်တဲ့စိတ်ယွန်ရှာတဲ့စိတ်နဲ့တခါတည်းကိုဖယ်ပစ်ဖို့ကြိုးစားမှာပဲမဟုတ်လားအဲ့ဒါလိုမျိုးစိတ်ထားရမယ်တဲ့မကောင်းတာများတကယ်လို့တွေ့ခဲ့မယ်ဆိုရင်ဒါကိုအကြောင်းကိုစဉ်းစားတဲ့အပိုင်းတွေကိုပြောနေတာနော်မြတ်စွာဘုရားကတော့အမျိုးမျိုးဟောပါတယ်ဦးဇင်းတို့ဒွေတာဝိတကသုတ်တံဆိုတာရှိတယ်ဗျအဲ့ဒီမှာမကောင်းတဲ့အတွေးတွေမကောင်းတဲ့အကြံတွေမကောင်းတာတွေတွေ့ရင်တဲ့မြတ်စွာဘုရားကစဉ်းစားပါတယ်တဲ့ဘယ်လိုစဉ်းစားလဲဆိုတော့ဒီမကောင်းတာကြီးဟာငါအတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းအကျိုးမရှိဘူးဟုတ်လားအေးဆင်းရဲစေတဲ့ပင်ပန်းစေတဲ့ငြိမ်းချမ်းဖို့မဖြစ်ဘူးလို့တွေးပြီးတော့သူပယ်လိုက်တာပဲတဲ့အဲ့ဒါလို့တွေးလိုက်လို့ရှိရင်ရော့သွားတယ်မကောင်းတဲ့စိတ်တွေဟာနွားကြောင်းတဲ့နွားကြောင်းသားဟာသူများရဲ့စိုက်ခင်းတွေကိုမစားဖို့နွားကိုဂယုတစိုက်တခါတည်းဒုတ်တွေပါတယ်နဲ့ပြစ်ခတ်ပြီးတော့ထိန်းချောင်းတယ်လို့မျိုးပါပဲတဲ့မကောင်းတဲ့အတွေးတွေမကောင်းတဲ့စိတ်ဓာတ်တွေအဲ့ဒီရဲ့အန္တရာယ်ကနေကာကွယ်လိုက်ရတာသဘောပေါက်တယ်နော်အေးဒါကြောင့်မကောင်းတာတွေ့ရင်လွတ်မြောက်ဖို့ဆိုတဲ့စိတ်ကူးနဲ့ကိုယ့်အကြောင်းကိုစဉ်းစားရတယ်ကောင်းတာတွေ့ရင်တော့အားဖြစ်ဖို့ဒီစကားလေးလည်းမမေ့နဲ့နော်မကောင်းတာကိုလွတ်မြောက်ဖို့ကောင်းတာကြတော့အားဖြစ်ဖို့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဒကာဓမ္မတို့ဦးဇင်းတို့တွေနီးယူစရာလေးအတုယူစရာလေးဇတ်တော်လေးတစ်ခုပြောပြမယ်
ကိုမကောင်းတာကိုမြင်ပြီးတော့ကိုမကောင်းတာကိုသိပြီးတော့အဲ့ဒီမကောင်းမှုကနေယုံထွက်သွားကြတဲ့သူတော်ကောင်းတွေရဲ့အကြောင်းတခုသောဘဝတုန်းကဦးဇင်းတို့ရဲ့ဖရာလောင်ကြီးပစ္စည်းဥစ္စာသိပြီးတော့အင်မတန်ကြွယ်ဝတဲ့တထေးသားတစ်ယောက်ဖြစ်တယ်အိမ်တော်နေပါလိကြာပြီးတော့နောက်တော့လူဘဝနဲ့စင်ကြယ်တဲ့အကျင့်ကိုကျင့်ဖို့မလွယ်ဘူးလို့နားလည်ပြီးတော့ပိုင်ဆိုင်မှုတွေပတ်သက်မှုတွေကိုအကုန်စွန့်ပြီးတော့တောထဲမှာရသေးဝစ်ပြီးတော့နေတာနှစ်ပေါင်းများစွာကတိုင်းပရိကံကိုစူးစမ်းအားထုတ်ပေမဲ့လို့ဦးဇင်းတို့ဖရာလောင်ကြီးဇံအဘိညာဉ်မရရှာဒီပြင်ဇတ်တော်တွေတဲ့ဆိုရင်မကြခင်မှာပဲဇံအဘိညာဉ်ရတယ်လို့တွေ့ရတယ်အဲ့ဒီဇတ်တော်မှာမရဘူးဘာကြောင့်မရသလဲဆိုတော့ဦးဇင်းတို့ဖရာလောင်ကြီးကသူ့ရဲ့အမျိုးမြတ်တာကိုအကြောင်းပြုပြီးတော့မာနအင်မတန်ကြီးတယ်တဲ့ပိဋကဘာကြောင့်ဇံမရတာတော့မာနကြီးလို့တဲ့အဲ့ဒါတောထဲမှာတရားတော်အထုတ်နေတာပဲတရားကမရဘူးအဲ့ဒါတနေ့တော့ဥပုသ်နေ့တနေ့မှာသူ့ရဲ့ကြောင်းထဲကိုကြောင်းဝင်းထဲကိုတိရစ္ဆာန်၄ကောင်ရောက်လာတယ်အဲ့ဒီတိရစ္ဆာန်၄ကောင်ကဥပုသ်စောင့်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ရောက်လာတာအခိုက်အတန့်တိရစ္ဆာန်ဖြစ်နေပြီမလို့အဲ့ဒါသူတော်ကောင်းအလောင်းအလျာတွေအဲ့ဒီတိရစ္ဆာန်တွေကပထမဘယ်သူရောက်လာလဲဆိုတော့အရှင်အနုရုဒ္ဓဖြစ်လာမဲ့ခိုကလေးရောက်လာတယ်အဲ့ဒီခိုကလေးကဘယ်နဲ့ကြောင့်ရောက်လာတုံးဆိုတော့အဲ့ဒီဥပုသ်နေ့နနက်ခင်းမှာသူကအစာရှာတယ်သူခိုမကလေးနဲ့အစာရှာတယ်အဲ့ဒီလိုအစာရှာနေတော့ကောင်းငင်ကစွန်တကောင်ကအဲ့ဒီခိုကိုလမ်းပြီးတော့တုတ်တာခိုမလေးကကန်ဆိုးတော့သိမ့်ရဲ့စွန်ရဲ့လက်သေးကြားမှာပါသွားတာအဲ့ဒါခေါင်းဖြတ်ပြီးတော့သွေးတန်ရဲစားပစ်လိုက်တယ်အဲ့ဒီမှာဦးဇင်းတို့ရှင်အနုရုဒ္ဓဖြစ်လာမဲ့ခိုကလေးကတဏှာကနေကြည်ပြီးတော့အင်မတန်စိတ်ဆင်းရဲတဲ့ပူလောင်တဲ့သူခံစားရတယ်ငါခိုမလေးတည်သွားပြီမရှိတော့ဘူးအဲ့ဒါနဲ့သူအစာဆက်ရှာလို့မရဘူးအင်မတန်ဆင်းရဲတယ်အဲ့ဒီမှာသူစဉ်းစားတယ်တဲ့ဘာစဉ်းစားတုံးဆိုတော့ဒီလောက်ပူလောင်တဲ့ဆင်းရဲဘာကြောင့်ဖြစ်တယ်လဲလို့စဉ်းစားတယ်တဲ့ဦးဇင်းကဒါလေးတွေကိုသဘောကျတာဗျစိတ်တွေဆင်းရဲလာပြီဆိုရင်ရက်ပြီးတော့နည်းနည်းလောက်စဉ်းစားကြည့်စမ်းပါတရားခံရှာတာနော်ဒါဘာကြောင့်ဆင်းရဲတာလဲဒါလေးစဉ်းစားသင့်အဲ့ဒီတော့အဲ့ဒီခိုလေးကဉာဏ်ရှိတဲ့ခိုကလေးဆိုတော့အဖြေမှန်တွေ့တယ်ဩငါရဲ့ခိုမရဲ့အပေါ်မှာမပြတ်သားတဲ့တန်ရောစဉ်အနှောင်အဖွဲကြောင့်ငါစိတ်ဆင်းရဲရတာကိုစွန်ရဲကြောင့်စိတ်ဆင်းရဲတာလို့ဒီလိုအဖြေမှားမတွေ့ဘူးနော်ခိုမလေးသေလို့စိတ်ဆင်းရဲတာလို့လည်းဒီလိုအဖြေမှားမတွေ့ဘူးနော်ဒီပြင်ခိုမတွေလည်းသေးနေတာပဲဗျအဲ့ဒါသေတော့ तू စိတ်ဆင်းရဲလားမဆင်းရဲဘူးဘသူခိုသေလို့ तू စိတ်ဆင်းရဲတာလဲငါခိုသေလို့စိတ်ဆင်းရဲတာအဲ့ဒီငါခိုဆိုတာကိုကစပြီးတော့ဆက်သွယ်မှုတန်ရောစဉ်ပေါ့ဗျာဟုတ်လားအဲ့ဒီတော့အဲ့ဒီတန်ရောစဉ်တဏှာတရားကြောင့် तू စိတ်ဆင်းရဲတာလို့အကြောင်းမှန်ကိုတွေ့တော့ तू အကြောင်း तू စဉ်းစားတာနော်ဒကမာကြီးများဒီတဏှာတန်ရောစဉ်ကိုငါပေတတ်မယ်နှိပ်ကွမယ်ဆိုတဲ့စိတ်နဲ့အဲ့ဒါဦးဇင်းတို့ဖရာလောင်းရဲ့အကြောင်းကိုရောက်လာတာတဲ့သူ့ရဲ့ဥပုသ်ဆောင်ခြင်းရည်ရွယ်ချက်တဏှာတန်ရောစဉ်တွေကိုစွန့်ခွာဖို့နှိပ်ကွဖို့အနိုင်ယူဖို့ဆိုတဲ့ရည်ရွယ်ချက်နဲ့အကြောင်းကိုရောက်လာတာဥပုသ်တွေဥပုသ်ဆောင်ကြတဲ့အခါမှာဒီလိုရည်ရွယ်ချက်လေးတွေရှေးတုန်းကရှိခဲ့ဘူးတယ်ဆိုတာလေးကိုသတိထားဖို့မလိုဘူးလားလိုတယ်အဲ့ဒါကခိုရဲ့ရောက်လာခြင်းအကြောင်းနောက်ထပ်ရောက်လာတာကမွေတကောင်ရောက်လာတယ်အဲ့ဒီမွေကရှင်သာရိပုတ္တရာဖြစ်လာမဲ့မွေသူကဘာလို့ရောက်လာတော့ဆိုတော့တောထဲမှာသူ့နေရာသူနေတာပါပဲအဲ့ဒီရွာနီးနားကလူတွေကတကိုယ်လုံးဆွတ်ဆွတ်ဖြူနေတဲ့နွားလာဥဒ္ဒဖကြီးကိုပန်းနေပန်းဆေးရောင်စုံတွေချဲပြီးတော့ပူဇော်ကြတာတဲ့ဗျာဥစီဘုံမောင်းတွေတီးပြီးတော့အဲ့ဒါနွားကြီးကလည်းပျော်လွန်းလို့ခုံပေါက်ပြီးတော့တခါလဲဂျူတွေပါတွေသွေးခွာတွေပါတွေရက်တော့စောစောတုန်းကအိတ်နေတဲ့မွေရဲ့အမီးကိုတက်နင်းမိတာအဲ့ဒီမှာစိတ်တူပြီးတော့ဒေါသကိုမထိန်နိုင်မဲနဲ့အဲ့ဒီနွားကြီးကိုပေါက်လိုက်တာအဲ့ဒီနွားကြီးဟာအဲ့ဒီနားတင်ပွဲချင်းပြီးသေရှာတယ်နွားကြီးသေတော့လူတွေကလည်းပဲဟာနွားကြီးသေတယ်ဆိုစိတ်မကောင်းဖြစ်တဲ့လူကဖြစ်ငိုတဲ့လူကငိုဒီလိုဖြစ်တယ်အဲ့ဒါကိုတဏှာကနေမွေကကြည်ပြီးတော့ဩကြည်စမ်းနွားကြီးလည်းသေရတယ်လူတွေလည်းစိတ်မကောင်းဖြစ်ရတယ်
ငါလည်းပဲငါလှုပ်ရဲ့အတွက်စိတ်မချမ်းမသာဖြစ်ရတယ်ဒီလိုအကျိုးနည်းမှုတွေစိတ်ဆင်းရဲမှုတွေဘာကြောင့်ဖြစ်တာလဲလို့သူကလည်းအကြောင်းရှာတယ်သူအကြောင်းသူတွေးနေတာနော်အဲ့ဒီမှာအဖြေတွေ့တယ်ငါရဲ့ဒေါသငါရဲ့မထိန်နိုင်မသိမ့်နိုင်တဲ့ဒေါသအဲ့ဒီဒေါသကြောင့်ငါသူတစ်ပါးနှစ်ဦးသားဆင်းရဲသွားကြတာဒီဒေါသကိုငါနှိပ်ကွမယ်ဆိုပြီးတော့သူကအကြောင်းကိုရောက်လာတာဥပုံဆောင်ခြင်းရဲ့ရည်ရွယ်ချက်လေးတွေကောင်းတယ်နော်ဒီနေရာမှာပြောတာကတော့ကိုယ်အကြောင်းကိုစဉ်းစားကိုယ်မကောင်းမှုကနေကိုယ်လွတ်အောင်ယုံတာဆိုတာလေးကိုပြောနေတာဟုတ်လားနောက်ရောက်လာတာကမြေခွေးရှင်မဟာမောက္ကလံဖြစ်လာမဲ့မြေခွေးဘယ်နဲ့ကြောင့်ရောက်လာလဲဆိုတော့သူကတနေ့အစာရှာထွက်တယ်စင်သေးကြီးတကောင်တွေ့တယ်အဲ့ဒါသူကြိုက်ကြည့်တယ်ဘလို့မှကြိုက်လို့မရဘူးစင်ကြီးကသေးနေတာကြတော့မာတောင်းပြီးတော့နေတာနှာမောင်းကြိုက်လို့မရခြေတော့ကြိုက်လို့မရဗိုက်ကြိုက်လို့မရအဲ့ဒါနဲ့ပေါင်ကြားတဲ့ကိုကြိုက်လိုက်တော့ကြိုက်လို့ရတယ်အဲ့ဒါနဲ့အဲ့ဒီဝိဆမဲ့အပေါက်ကနေပြီးတော့ဗိုက်ထဲကိုဝင်သွားတာအဲ့ဒီမြေခွေးကအဲ့ဒါရေစာရင်သွေးကိုတောက်အစာရှာအစာစားလို့ရှိရင်ကလီစာတွေကိုစားပြီးတော့အဲ့ဒီထဲမှာပဲအိပ်ပြီးတော့နေတာဗျာအဲ့ဒါနေကြီးကကြစ်ကြစ်တော့ပူတဲ့အခါကျတော့သူဝင်ခဲ့တဲ့အပေါက်ကြီးကရှုံပြီးတော့တဖြည်းဖြည်းနဲ့ပိတ်သွားတာပိတ်သွားတော့မှောင်မဲပြီးတော့သူအဲ့ဒီမှာကြောက်ကြောက်လန့်လန့်နဲ့အတင်းတိုးထွက်တယ်ဘယ်လိုမှထွက်မရဘူးအဲ့ဒါနဲ့အဲ့ဒီထဲမှာ तू လန့်ကြောက်ပြီးတော့တရက်နှစ်ရက် तू နေရတယ်အင်မတန်ထွက်ချင်တယ်အဲ့ဒါကံကောင်းတော့မိုးကြီးကပြုံးနဲ့ရွာချတော့အဲ့ဒီအပေါက်ကြီးကပြန်ပွားပြီးတော့ပွင့်သွားတယ်အဲ့ဒါအပေါက်ကြီးကျေအောင် तू မစောင့်နိုင်ဘူးအလောတကောအတင်းတိုးထွက်တာတိုးထွက်တော့အရေကုန်တွေပါတွေစုပ်ပြက်ပြီးတော့အမွှေးတွေပါတွေကျွတ်ပြီးတော့သွေးတန်ရဲရဲနဲ့ကြီးကျယ်တဲ့ဆင်းရဲကို तू ခံစားရတယ်တနေရာရောက်မှအဲ့ဒီဆင်ကြီးကို तू ကြည့်ပြီးတော့ကြည်စမ်းဆင်းရဲလိုက်တာဒီစိတ်ရဲ့ဆင်းရဲကိုယ်ရဲ့ဆင်းရဲဘာကြောင့်ဖြစ်တယ်လဲတဲ့ तू အကြောင်း तू စဉ်းစားတာအဲ့ဒီတော့ဘာတွေ့လဲဆိုတော့မစင်မချင်းလိုချင်တဲ့လောဘဘာကိုသွားတွေ့လဲလောဘကိုသွားတွေ့တာဒီလောဘကြောင့်ငါဆင်းရဲရတာဒီလောဘကိုငါနှိပ်ကွပ်မယ်ဆိုပြီးတော့ तू ကအကြောင်းကိုရောက်လာတာနောက်ထပ်စတုထမြောက်ရောက်လာတာကဝက်ဝင်ကြီးရှင်မဟာကတ္တပဖြစ်လာမဲ့ဝက်ဝင်ကြီးဘယ်နဲ့ကြောင့်သူကရောက်လာလဲဆိုတော့သူ့တောထဲမှာစားစရာတွေဒီလောက်များနေတာကိုသူကဘလို့စဉ်းစားလဲဆိုတော့လူတွေနေတဲ့ရွာတဲ့ရက်ထဲကိုသွားပြီးတော့အစာရှာရရင်ကောင်းကောင်းမွန်မွန်ဘာလေးများတွေ့မလဲမသိဘူးဆိုပြီးတော့လူတွေနေတဲ့ရွာထဲကိုသွားပြီးတော့အစာရှာတာအဲ့ဒီမှာလူတွေကဒုတ်တွေခဲတွေဓားတွေနဲ့သူ့ကိုလိုက်ကြတာဝက်ဝင်ကြီးဆိုပြီးတော့စားမယ်ဆိုတော့လိုက်တာအဲ့ဒါဝက်ဝင်ကြီးပြေးရတယ်ပြေးရင်းနဲ့ပေါက်လိုက်တဲ့ခဲတလုံးကသူ့ရဲ့ခေါင်းကိုမှန်းပြီးတော့ခေါင်းဟက်တက်ကွဲတယ်သွေးဆက်လက်နဲ့ဆက်ပြေးတယ်ကံကောင်းတော့လွတ်သွားတယ်အဲ့ဒါတိုးတဲ့ရောက်တော့သူထိုင်ပြီးတော့စဉ်းစားတယ်ခွေးပြေးဝက်ပြေးသေပြေးရှင်ပြေးပြေးခဲ့ရတာသွေးတွေလည်းထွက်လို့ဒီဆင်းရဲဘာကြောင့်တွေ့တယ်လဲလို့သူစဉ်းစားတယ်တဲ့စဉ်းစားတော့စာထဲကသုံးနှုံထားတယ်ဗျာအတိလောဘတဲ့ပိဋကရေဘာတဲ့တော့အတိလောဘဆိုတာကရှိတဲ့ရှိတိုက်တဲ့လောဘထက်ပိုပြီးတော့လွန်ကဲတဲ့လောဘပေါ့ဗျာဟုတ်လားစာဝတ်နေရေးမှာမပြည့်စုံတဲ့လူကကားစီးကျင်တာမျိုးဖြစ်ခြင်းဖြစ်မယ်ပေါ့ဟုတ်လားအေးအဲ့လိုမျိုးကိုယ်နဲ့မတန်မရာတွေမှန်းပြီးတော့စိတ်ရဲ့ပူလောင်မှုကိုကြံကြံဖန်ဖန်ယူကြတဲ့လူတွေအတိလောဘဒါမျိုးပြောတာနော်အဲ့ဒီအတိလောဘကြောင့်ငါဆင်းရဲတာလို့ဝက်ဝင်ကြီးကသိတော့အဲ့ဒီအတိလောဘကိုနှိပ်ကွပ်မယ်ဆိုပြီးတော့ကျောင်းကိုရောက်လာတာတိရစ္ဆာန်၄ကောင်ရောက်လာတယ်နော်အဲ့ဒီနေ့မှာပဲထူးထူးခြားခြားဦးဇင်းတို့ဘုရားလောင်းကြီးကဇံအပိန်ကျင်ရတယ်ဘာကြောင့်ရတယ်လဲဆိုတော့သူ့ရဲ့မာနကိုနှိပ်ကွပ်နိုင်လို့အဲ့ဒါသူတယောက်တည်းနဲ့နှိပ်ကွပ်တာတော့မဟုတ်ဘူးဗျအကြောင်းအထောက်ပံ့အရှင်ပြည့်စေကဗုဒ္ဓတပါးကလာပြီးတော့ကူညီတာနန္ဒမူလှိုင်ကူမှာသတင်းသုံးတော်မူတဲ့ပြည့်စေကဗုဒ္ဓမြတ်တေတဲ့ကတပါးလှမ်းပြီးတော့ကြည့်တဲ့အခါကျတော့ဘုရားလောင်းကိုမြင်တယ်ကြည်စမ်းမြင်းကောင်းခွာလိပ်ပန်းကောင်းအညွန့်ကျိုးဖြစ်နေတာဉာဏ်ပညာကြီးကျယ်ပါလဲကဲနဲ့မာနကရှေ့ကခံနေလို့ဇံအပင်ကြီးမရရှာဘူးငါသွားပြီးတော့ကူညီမယ်ဆိုပြီးတော့ပြည့်စေကဗုဒ္ဓအရှင်မြတ်ကကောင်းကင်ခကြီးကနေဇံရင်စီးပြီးတော့ကြွလာတာအဲ့ဒါဦးဇင်းတို့ဘုရားလောင်းကြီးကသင်္ကန်းကျောင်းလေးထဲမှာနေနေတာ
ကျောင်းရဲ့ဘေးမှာခင်းထားတဲ့ကြောက်ဖြာကြီးပေါ်မှာအဲ့ဒီရှင်ပြည့်စေကဗုဒ္ဓအရှင်မြတ်ကသတင်းသုံးတယ်ရှောတေသင်္ကန်းတန်ကြားတော့ဘုရားလောင်းရတိကကျောင်းထဲကနေထွက်လာကြည်စမ်းငါနေရာကိုငါမပေးဘဲနဲ့ပိုင်စိုးပိုင်နဲ့ဝင်ပြီးတော့ထိုင်နေလိုက်တာပင်ကိုကမှမာနကခက်ကြီးကြီးဆိုတော့ပြုံးငနဲ့သူ့ကိုဥထိတ်မထားရမလားဆိုတဲ့အတွေ့ဖြစ်ကောင်းဖြစ်မယ်ပေါ့နော်အဲ့ဒါသူအင်မတန်စိတ်တူတယ်ဘုရားလောင်းကြီးအဲ့ဒါပြည့်စေကဗုဒ္ဓအရှင်မြတ်ကြီးရှေ့ကိုသွားပြီးတော့လက်ဖြစ်တီးပြီးတော့ဟဲသူရုပ်ပြက်လေလို့ဟဲလူရုပ်မှာဒီနာမနေနဲ့သွားလို့ပြောတာပါပဲအဲ့ဒီမှာပြည့်စေကဗုဒ္ဓအရှင်မြတ်ကသူတော်ကောင်းသင်ပေါင်းမဲ့ကြောင့်ဒီလောက်မာနတွေကြီးနေတာလေတကယ်ဆိုရင်သင်ဟာလာမဲ့ဗဒ္ဒကဘာမှာလေးစုမြောက်ပွင့်မဲ့ဂေါတမဗုဒ္ဓဘုရားအလောင်းမဲ့သင်ရဲ့အဖေကဘယ်သူဖြစ်လိမ့်မယ်သင်ရဲ့အမေကဘယ်သူဖြစ်လိမ့်မယ်လက်ဝဲရံကဘယ်သူလက်ရရံကဘယ်သူဖြစ်လိမ့်မယ်လို့အနာဂတ်တွေကိုလာပြောနေတာအဲ့ဒါကိုဘုရားလောင်းကြီးကမကြားတစ်ချက်ကြားတစ်ချက်မာနတွေကနားကိုပိတ်ဆို့ထားတာနေမှာပေါ့ဗျာဟုတ်လားဖျားဖြစ်အောင်ဘလို့လုပ်ရမှလဲဘာမှမမေးဘူးဒီတိုင်းကြီးတိုင်ကြီးတိုင်ထောင်ထားသလိုတောင့်တောင့်ကြီးရက်နေတာမာနကြီးတဲ့လူဆိုတာအင်မတန်ခက်ထန်တယ်အင်မတန်တောင့်တင်းတယ်နေတာထိုင်တာကြီးကိုကစားတောင့်တောင့်တင်းတင်းကြီးအဲ့လိုဖြစ်တတ်တယ်ဟုတ်လားမြင်ရရင်မနှစ်မြို့စေရပုံတရံမာနကဖြစ်စေတယ်ဟုတ်လားတခါကြီးမိုက်များကျမ်းဂန်နေတဲ့ကတော့မာနကြီးတဲ့လူကိုမြင်လို့ရှိရင်ပတ်ဝန်းကျင်ဟာအစိတ်ပြင်းထန်တဲ့မွေးတကောင်ကိုမြင်တယ်လို့မျိုးတုံ့ပြန်တတ်တယ်လို့အဲ့ဒါလိုဥပမာပေးတယ်မာနကြောက်စရာကောင်းတယ်နော်အသိဉာဏ်ဝင်ပေါက်တွေကိုလည်းပိတ်တတ်တယ်နော်အဲ့ဒီလိုပြည့်စေကဗုဒ္ဓအရှင်မြတ်ကဘယ်နဲ့ကြောင့်မာနကြီးနေတာတော့သင်ဖျားလောင်းမဲလို့ပြောတာကိုဖျားလောင်းကြီးကမကြားတစ်ချက်ကြားတစ်ချက်ဒီတိုင်းကြီးဖြစ်နေတာအဲ့ဒီတော့မှပြည့်စေကအရှင်မြတ်ကပြည့်စေကဗုဒ္ဓအရှင်မြတ်ကရုတ်တရက်ကောင်းငင်ကိုပြန်ပြီးတော့ခြေပေါ်တော်မှာကတ်နေတဲ့မြူမုံတွေကိုဘုရားလောင်းရသိရဲ့ဆံကြေကြားကိုကြအောင်တကိုးနဲ့ဖန်ဆင်းလိုက်တယ်အဲ့ဒါမော့ကြည့်တော့မျက်နှာဘုတ်ကိုမြူမုံနေကြအဲ့ဒီတော့မှဘုရားလောင်းကြီးကကြည်စမ်းငါမာနတွေဒါကြည်နေတာငါဘာလဲသူဘာလဲအဲ့ဒီမှာစဉ်းစားတာဟုတ်လားငါမာနသာကြည်နေတာငါမှဘာစွမ်းမှလည်းမရှိအဲ့ဒီလိုသူစဉ်းစားတယ်နော်အဲ့ဒါနဲ့ဒီနေ့ဒီရဲ့အထိငါဇံပင်ញင်မရတာဒီမာနကြောင့်ပဲဒီမာနကိုငါနှိပ်ကွမယ်ဆိုပြီးတော့ကျောင်းသင်္ကန်းထဲကိုဝင်သွားတာသူအမှားသူသိသွားတာနော်ပြည့်စေကဗုဒ္ဓအရှင်မြတ်ကတော့ကောင်းကင်ပြန်ကြွသွားပြီငါဘာမှလည်းမမေးလိုက်ရဘူးအဲ့ဒါနဲ့သင်္ကန်းကျောင်းထဲရောက်တော့တရားနှလုံးကျင့်သုံးလိုက်တာအဲ့ဒီနေ့မှာပဲဇံအပင်ញင်ရတယ်ပေးတတ်ရဲ့ကိုအကြောင်းကိုစဉ်းစားပြီးတော့ကိုမကောင်းတာကနေကိုဘာဖြစ်သွားတာလဲယုံထွက်သွားကြတာမကောင်းဘူးလားအဲ့ဒီမှာဘုရားလောင်းကကျောင်းသင်္ကန်းပြင်မဲ့ထွက်တော့ခုနတုန်းကသရဝါလေးကောင်ကိုတွေ့တယ်အကျိုးအကြောင်းမေးတယ်ပေးတတ်တို့ကိုဦးဇင်းတို့ပြောပြီးပါပြီနော်ဒါကြောင့်သူတော်ကောင်းနေဆိုတာကိုအကြောင်းကိုစဉ်းစားပြီးတော့ကိုမကောင်းတာကိုမှန်ကြည့်ပြီးတော့အလှပြင်းတဲ့လူလင်ပြိုလုံမပြိုလို့မတင့်တယ်တာတွေမတတ်ရတာတွေကိုအမြန်ပဲဖယ်ရှားဖြစ်တဲ့အလေးရှိတယ်လို့ဒါလေးကိုသဘောပေါက်ပြီးတော့ကိုမကောင်းတာကိုဖယ်ရှားဖို့ကြိုးစားရမယ်ဟုတ်ရဲ့လားနောက်တစ်ချက်ကိုကောင်းတာကိုစဉ်းစားပြီးတော့အားဖြစ်ဖို့လဲလိုသေးတယ်ဟုတ်ရဲ့လားကိုကောင်းတာကိုစဉ်းစားပြီးတော့ဘာဖြစ်ရမယ်အားဖြစ်ရမယ်ဗျကိုဒါနတွေပြုထားတာမရှိဘူးလားပြန်တွေးပြီးဆိုရင်ဘာဖြစ်လဲဝမ်းသာတယ်စာကာနုတ္တိဘာဝနာကိုဖြစ်တာဒါနနဲ့ဘာဝနာနဲ့ဘယ်ဟာကမြတ်လဲဒါနနဲ့ဘာဝနာနဲ့ဘယ်ဟာကမြတ်လဲဘာဝနာကမြတ်တယ်လှုပ်တုံးကဒါနလှုပ်တယ်ပြန်စဉ်းစားတော့ဘာဝနာကိုဖြစ်တယ်စာကာနုတ္တိဘာဝနာကိုဖြစ်တယ်အရင်နဲ့အမျက်ကအတိုးကပိုကြီးနေတဲ့အဓိပ္ပာယ်ဟုတ်လားကိုယ့်ရဲ့သီလကိုပြန်စဉ်းစားရင်ဘာဖြစ်လဲသီလနုတ္တိဖြစ်တယ်ဘာဝနာကိုဖြစ်တယ်ကိုကောင်းတာကိုသိရတာဟာအင်မတန်ကြီးကျယ်တဲ့အမျက်ကိုရတယ်လို့ပြောချင်တာဟုတ်လားဒါကြောင့်ကိုဒါနကိုစဉ်းစားရမယ်ကိုရဲ့စွန့်လွတ်နိုင်စွမ်းအားပေါ့နော်ကိုသီလကိုပြန်စဉ်းစားရမယ်ကိုရဲ့စောင့်စည်းနိုင်စွမ်းအားပေါ့နော်ဟုတ်လားမြတ်စွာဘုရားကတော့ညွှန်ကြားပါတယ်ဗျာ
နတ်တွေရှိတယ်သူတို့ကောင်းလို့နတ်တွေဖြစ်သွားတာသူတို့မှသာလျှင်နတ်ပြည်ရောက်ကြောင်းကောင်းမှုတွေရှိတာမဟုတ်ဘူးငါမှလည်းပဲကောင်းမှုတွေရှိတယ်လို့နတ်တွေကိုတတ်သိအရာထားပြီးတော့ကိုယ်ကောင်းတာကိုကိုယ်စဉ်းစားရင်လည်းဘာဝနာဖြစ်တယ်အဲ့ဒါဘာဘာဝနာလဲဒေဝတာနုတ္တိဘာဝနာဖြစ်တယ်ဟုတ်ရဲ့လားဘဝင်မြင့်ဖို့ပြောနေတာလားအားဖြစ်ဖို့ပြောနေတာလားအေးကိုကောင်းတာကိုကိုတကယ်မြင်လို့ရှိရင်စဉ်းစားမိရင်အားတကယ်ဖြစ်တယ်ဗျဟုတ်လားဒါကြောင့်ကိုလှုပ်ထားတဲ့ကောင်းမှုကလေးတွေနဲ့ပတ်သက်ပြီးတော့စဉ်းစားကြရမယ်နော်ဟုတ်လားဒါနနဲ့ပတ်သက်ပြီးတော့လဲစဉ်းစားသီလနဲ့ပတ်သက်ပြီးတော့လဲစဉ်းစားဟုတ်ရဲ့လားအခုဆိုကြပါစို့ဓမ္မဒါနအလှရှင်များဒါဥစဉ်ကရှေ့ကမြင်နေတော့ပြောခြင်းစိတ်ပေါက်သွားတယ်ကိုလှုပ်လိုက်တဲ့ဒီလှုပ်ရကြောင့်တရားနာနေတဲ့ပုဂ္ဂိုလ်တွေဒီခွေကနေတဆင့်နာကြမဲ့ပုဂ္ဂိုလ်တွေအများကြီးအသိဉာဏ်တိုးတယ်လို့ကိုလှုပ်ရက်ကိုစဉ်းစားလိုက်ရင်စိတ်ထဲမှာအားမဖြစ်ဘူးလားအဖြစ်တယ်အသိဉာဏ်ကိုဝေတာဗျတန်ဖိုးအရှိဆုံးကိုပေးတာဗျပစ္စည်းတွေအများကြီးပုံပေးတာတဲ့အသိဉာဏ်ကိုပေးတာကမြတ်တယ်ဗျဟုတ်ရဲ့လားဘာကြောင့်လဲဆိုတော့အသိဉာဏ်ဆိုတာတန်ဖိုးဖြတ်လို့မရဘူးပစ္စည်းဆိုတာတန်ဖိုးဖြတ်လို့ရတယ်ပစ္စည်းဆိုတာကုံသွားတဲ့သဘောရှိတယ်အသိဉာဏ်ဆိုတာကုံသွားတဲ့သဘောမရှိဘူးလူသားသေးသွားတဲ့နောက်ဘဝထိဆက်တယ်အသိဉာဏ်ကအဲ့ဒီအသိဉာဏ်ဆက်သွားတာကိုပဲပညာပါရမီတွေထူးတယ်လို့ပြောတာပစ္စည်းဆိုတာအလွန်ဆုံးခံဒီတဘဝပဲနော်ဒါကြောင့်ပစ္စည်းတဲ့အသိဉာဏ်ကအစသအရာရာအကြီးအသွေးတာတဲ့အတွက်ကြောင့်ပစ္စည်းကိုပေးတာတဲ့တရားအသိဉာဏ်ကိုပေးတာဟာမနှိုင်းစာနိုင်လောက်အောင်အကျိုးကြီးတယ်အဲ့ဒါလို့ကိုယ့်လုပ်ရက်ကိုပြန်စဉ်းစားဖို့မလိုဘူးလားအဲ့ဒီလိုစဉ်းစားရင်ဘာဖြစ်မလဲအားဖြစ်တယ်ဒီနေရာမှာတော့ဦးဇင်းတို့ကကိုယ်တီလာကိုစဉ်းစားပြီးတော့ကိုယ်တီလာကိုမြင်ပြီးတော့အားဖြစ်သွားရဲ့အားဖြစ်သွားတဲ့ယဟန္တာမထေရမြတ်ကြီးတစ်ပါးအကြောင်းကိုအချင်းချုပ်ပြောပြမယ်ကိုအကြောင်းကိုစဉ်းစားလို့အကျိုးရှိပုံတွေပြောနေတာနော်စောတော်တုန်းကသူများအကြောင်းတွေစဉ်းစားလို့အကျိုးရုပ်ပုံတွေပြောခဲ့ပြီနော်ဟုတ်လားအခုကိုအကြောင်းကိုစဉ်းစားလို့အကျိုးရှိပုံကလေးမြတ်စွာဘုရားလက်ထက်ကယဟန်တော်တစ်ပါးသုံးတယ်သောသင်္ကန်းတစ်လုံးသောတပိတ်ဆောင်ပြီးတော့တရားနှလုံးကျင့်သုံးမယ်ဆိုပြီးတော့နေရရှာတာတောဆက်တနေရရွာနဲ့မနီးမဝေးမှာဂူကြီးတစ်လုံးတွေ့တယ်အဲ့ဒါနဲ့အဲ့ဒီဂူကြီးတဲကိုဝင်ကြည့်တော့ဟာဟန်ရလိုက်တာလေလုံမိုးလုံဈဉ္ဉံလျှောက်ဖို့လည်းသိကောင်းတာပဲဆိုပြီးတော့ယဟန်တော်ကအဲ့ဒီဂူထဲမှာနေမယ်ဆိုပြီးတော့နေရယူတယ်အဲ့ဒါနေလိုက်တော့ဝမ်းမြောက်ဝမ်းသာပဲတရက်ပြီးတရက်ပီတိတွေဖြစ်လို့ဒါပေမဲ့ဝမ်းမသာနိုင်တဲ့တယောက်ရှိတယ်အဲ့ဒါကဘာလဲဆိုတော့အဲ့ဒီဂူကိုစောင့်တဲ့ဂူစောင့်နတ်သမီးကဝမ်းမသာဘူးအစကတော့သူကဒီယဟန်တော်ကတရက်နှစ်ရက်နေမှနဲ့တူပါရဲ့ဆိုပြီးတော့သားလေးသမီးလေးလက်ဆိုတော်တဲ့သစ်ပင်မှာနေတာယဟန်တော်ပြန်မဲ့အချိန်ကိုစောင့်နေတာယဟန်တော်ကသီလရှိတော့သူကအဲ့ဒီဂူထဲမှာမနေနိုင်ဘူးသီလရှိတဲ့ယဟန်ရဲ့အပေါ်မှာအဲ့ဒီနတ်ကမနေနိုင်ဘူးမနေနိုင်တော့သူထွက်ခွာပေးရတယ်ထွက်စီခြင်းလာပြီပြန်စီခြင်းလာပြီတရက်နှစ်ရက်နေမှနဲ့တူပါရဲ့လို့အောက်မေ့နေတာအဲ့ဒါယဟန်တော်ကဒီဝါတွင်တရင်လုံးဒီမှာတရင်သုံးမယ်လို့လဲတန်တိဋ္ဌံချလိုက်ရောအဲ့ဒီနတ်ကလုံးဝမကျေနပ်တော့ဘူးအဲ့ဒီနတ်သမီးကအဲ့ဒါနဲ့ဘာလုပ်လဲဆိုတော့ဒီယဟန်ကိုသူနှင်ထုတ်ခြင်းတယ်ဒါပေမဲ့ယဟန်ကိုနှင်ထုတ်เสียရလက်ဆုပ်လက်ကင်ပြုเสียရအပြစ်အနာအစာကတခုမှမရှိဘူးဖြစ်နေတယ်တကယ်လို့အဲ့ဒီယဟန်ကသီလထိုက်တဲ့လောက်ပျက်စီးနေမယ်ဆိုရင်အဲ့ဒါကိုထောက်ပြီးတော့အဲ့ဒီယဟန်ကိုဂူထဲကနေအဲ့ဒီနတ်သမီးဟာနှင်ထုတ်ပါဒါပေမဲ့အဲ့ဒီယဟန်ကသီလကအဲ့ဒါလောက်စင်ကြဲနေတယ်သူနှင်ထုတ်လို့မရဘူးဖြစ်နေတယ်အဲ့ဒါနဲ့ယဟန်ကိုသီလပျက်စီးအောင်ဆိုပြီးတော့အကောက်ကြံတယ်အဲ့ဒီနတ်သမီးကဘယ်နဲ့လှုပ်တယ်လဲဆိုတော့အဲ့ဒီယဟန်ဆွမ်းခံတဲ့အိမ်ကကလေးတယောက်ကိုဝင်ပူးတယ်အဲ့ဒီနတ်သမီးကဝင်ပူးတော့ဝူဝါဝါအဲ့ဒါလိုပူးပြီးတော့ရှောက်ပြောနေတော့ဒကာကြီးဒကာမကြီးများကဟာဘာဖြစ်လဲမသိဘူးအဲ့ဒီမှာပူးနေတဲ့အဲ့ဒီနတ်ကပြောတယ်တင်တို့ဆွန်းလောင်းနေတဲ့ဂူထဲမှာတရင်သုံးတဲ့ယဟန်တော်ကြီးကရှိန်ကိုလေးနင်းနေလောက်တောင်းပြီးတော့ကျွေးလိုက်ရင်ငါထွက်သွားမယ်အဲ့ဒါဆိုယောဂပြောက်ဟာကျုပ်တို့ကိုးကွယ်တဲ့ဘုန်းကြီးကရှေးကူတဲ့ဘုန်းကြီးမဟုတ်ဘူးဒါကြောင့်မို့လို့ရှိန်ကိုလည်းရှိမှာမဟုတ်ဘူးရှိန်ကိုမရှိရင်ຫນွယ်ကြိုလေးနည်းနည်းလောက်သွားတောင်းကြည့်ဘုန်းကြီးဆိုတာဆေးမကူကောင်းဘူးလေ
ဘုန်းကြီးကိုဆေးဆရာဖြစ်အောင်လုပ်ပြီးတော့သီလပျက်စီးအောင်အကောက်ကျမ်းနေတာအဲ့ဒီနတ်သမီးကအဲ့ဒီလိုပြောတဲ့အခါကျတော့အဲ့ဒီပူးနေတဲ့နတ်သမီးကဘာဆက်ပြောတော့ဆိုတော့အဲ့ဒါလို့ဆိုရင်မြတ်ဖန်ကအဲ့ဒီယဟန်တော်ဆွမ်းခံကြွလာတဲ့အခါခြေစည်းရည်ပြင်မှာခြေဆေးပြီးတော့အဲ့ဒီခြေစည်းရည်ကိုခွက်နဲ့ခံပြီးတော့တင့်ရဲ့သားရဲ့ခေါင်းကိုလောင်းမယ်ဆိုရင်ယောဂပျောက်စီရမယ်သူဖန်ဆားထားတဲ့ယောဂပေါ့ဗျာအဲ့ဒီလိုပြောတော့ဒကာကြီးဒကာမကြီးများအဲ့ဒါလောက်တော့ဖြစ်ပါတယ်ဆိုပြီးတော့နောက်နေ့ယဟန်တော်ကြွလာတော့အဲ့ဒီလိုပြောတော့နတ်ကခွာသွားရောပေါ့ဟုတ်လားနောက်နေ့ယဟန်တော်ကြွလာတော့အဲ့ဒီယဟန်တော်ရဲ့ခြေထောက်အစုံကိုရေဆေးပြီးတော့အောက်ကခြေသေးရေခံထားတယ်ခံထားပြီးတော့သူ့သားရဲ့ခေါင်းကိုလောင်းပေးတယ်ယဟန်တော်ကတော့ဘာလို့လုံမှန်းတော့မသိပါဘူးခြေသေးယူတော့ယူသွားပေါ့သူဘာမှမသိပဲကိုဟုတ်လားအဲ့ဒါနဲ့ဆွမ်းခံဆွမ်းဖုံးပေးပြီးတော့သူ့ကူထဲကိုပြန်ကြွလာတော့ဂူဘဝမှာအဲ့ဒီနတ်သမီးကခတ်တီတီရက်ပြီးတော့လက်ညှိုးငေါက်တောက်ထိုးတယ်တဲ့ယဟန်တော်ကိုနှုတ်ကလည်းမြွက်ပြီးတော့ပြောတယ်တဲ့ဘယ်လိုပြောလဲဆိုတော့ဆေးဆရာကြီးဂူထဲကိုမလာခဲ့ပါနဲ့လို့အဲ့ဒါလိုပြောတယ်တဲ့အဲ့ဒီတော့အဲ့ဒီယဟန်တော်ကစဉ်းစားတယ်ငါလည်းဘယ်သူမှဆေးမကုရပါဘူးသင်ဘာတွေပြောနေတာတော့သင်ဘာဆေးမကုရမလဲနော်သင်ရဲ့ခြေစည်းရည်ပေးပြီးတော့သင်ဆေးကုခဲ့တာမဟုတ်လားယောဂပြောက်အောင်သင်လုပ်ခဲ့တာမဟုတ်လားအဲ့ဒီတော့ယဟန်တော်ကစဉ်းစားတယ်ဘာလဲဒီနတ်ငါလည်းဆေးမကုပဲနဲ့ငါ့ကိုဆေးကုအောင်သူကဖန်ဆားပြီးတော့ခြေစည်းရည်ပေးစီပြီးတော့ငါ့ကိုဆေးဆရာဖြစ်အောင်လုပ်တာကိုသဘောပေါက်သွားတယ်အဲ့ဒါနဲ့သူကစဉ်းစားတယ်ဆက်ပြီးတော့သူ့အကြောင်းသူစဉ်းစားတယ်ဩငါဟာနတ်တစ်ပါးကတောင်မှအပြစ်ရှာလို့မရအောင်စင်ကြယ်တဲ့ငါပါလားငါ့ကိုအပြစ်ရှိအောင်ကြံဖန်ပြီးတော့သူလုပ်ရတယ်အဲ့ဒါနဲ့သူဆက်ပြီးတော့ဇက်တိုက်ကြီးဆက်ပြီးတော့စဉ်းစားတယ်ငါသိမ်ဝင်ပြီးတော့ယဟန်ဖြစ်တဲ့အချိန်ကစပြီးတော့ငါပဲသိခါဖို့မှာစေတနာနဲ့တကွလွန်ကျူးခဲ့တာမရှိဘူးငါသီလသိစင်ကြယ်တာပဲပီတိတွေဖြစ်လာပြီနော်ပိဿရဲ့သူ့ရဲ့ကောင်းတဲ့အချက်ကိုသူစဉ်းစားမိသွားပြီနော်အဲ့ဒါဆက်ပြီးတော့စဉ်းစားရင်းနဲ့ပီတိတွေကတိတ်ပြီးတော့ဖြစ်လာတော့အေးချမ်းမှုဆိုတဲ့ပတ္တိကိုကူးသွားတယ်ကိုယ့်ရဲ့သီလပြည့်စုံတာကိုစဉ်းစားမိတော့ပီတိဖြစ်တယ်ပီတိကနေပတ္တိဖြစ်တယ်ဝင်းဆက်မပြတ်စေနဲ့နော်လေးနဲ့တာလေးဆက်ပြောတော့မှာဟုတ်လားပတ္တိဖြစ်လာတော့ငြိမ်းအေးလာတော့ဘာဖြစ်တုံဆိုတော့ဒုက္ခချမ်းသာလာတယ်ပီတိဖြစ်တော့ပတ္တိဖြစ်တယ်ပတ္တိဖြစ်တော့ဒုက္ခဖြစ်တယ်ချမ်းသာလာတော့တည်ငြိမ်လာတယ်ဒုက္ခဖြစ်ရင်တမာတိဖြစ်တယ်တမာတိဆိုတာချမ်းသာမှဖြစ်တာဗျစိတ်ချမ်းသာလာမှတည်ငြိမ်တာစိတ်ဆင်းရဲနေဘယ်တည်ငြိမ်ပါလဲရောက်ရက်ခတ်နေပြီဟုတ်လားတည်ငြိမ်လာပြီတမာတိဖြစ်လာပြီဆိုတော့ယထာဘူတဟုတ်သည့်အတိုင်းမှန်သည့်အတိုင်းမြင်လာတယ်စိတ်ကငြိမ်မှမှန်တာကိုမှန်တဲ့အတိုင်းမြင်တာဟုတ်လားအဲ့ဒီယထာဘူတဟုတ်သည့်အတိုင်းမှန်သည့်အတိုင်းမြင်တော့ဩဘဝဆိုတာတကယ်စင်စစ်ဆင်းရဲတွေတိဆောက်ထားတာကိုလို့အမှန်တိုင်းမြင်တဲ့အတွက်ကြောင့်ညီးငွေလာတယ်တဲ့ဆိုလိုတာကဉာဏ်တဆင့်တက်သွားတယ်အမှန်မြင်ပြီးတော့ညီးငွေသွားတာအမှန်မြင်တော့ညီးငွေစရာကြီးလို့တိလို့ညီးငွေစရာမှုလို့ညီးငွေသွားတာတရားကသူ့ကိုညီးငွေအောင်လှုပ်လိုက်တာမဟုတ်ဘူးဟုတ်လားကိုယ့်ရဲ့အသိဉာဏ်ကညီးငွေစရာကြီးလို့တိလို့ညီးငွေသွားတာဟုတ်ရဲ့လားအဲ့ဒီညီးငွေရာကနေပြီးတော့ဘာဖြစ်တော့နိဗ္ဗိဒဉာဏ်ကနေတက်မဲ့မှုကင်းတဲ့မဲ့ဉာဏ်နဲ့ဖြစ်သွားတာမဲ့ဉာဏ်ကနေတဖန်ငြိမ်းအေးတဲ့ဖိုဉာဏ်ဖိုဉာဏ်ကနေကိုယ့်ရဲ့ကိလေသာပယ်ပုံတွေကိုပြန်ပြီးတော့စဉ်းစားဆင်ခြင်တဲ့ပိစဝေခဏဉာဏ်นี่အဆင့်ဆင့်တက်ပြီးတော့အဲ့ဒီယဟန်တော်သည်ယဟန္တာဖြစ်သွားတယ်ဟုတ်လားကိုကောင်းတာကိုကိုမြင်ပြီးတော့အားတွေအဆင့်ဆင့်တက်ပြီးတော့အည်အသွေးတွေအဆင့်ဆင့်မြင့်မသွားဘူးလားမြင့်သွားတယ်ဒါကြောင့်ဒါနပြုပြီးရင်စဉ်းစားသီလဆောက်တည်ပြီးရင်စဉ်းစားဟာကောင်းတာလေးတွေလုပ်ရနေတယ်အရာတော်တယ်အဲ့ဒီလိုစဉ်းစားတော့သေချာပေါက်စိတ်ချမ်းသာလိမ့်မယ်အဲ့ဒီစိတ်ချမ်းသာမှုတွေထက်ချီတလဲလဲဖြစ်ပြီးဆိုလို့ရှိရင်တည်ငြိမ်မှုတွေဖြစ်ပြီးတော့ဉာဏ်တွေဟာတဖြည်းဖြည်းနဲ့ရင့်လာလိမ့်မယ်ဒါမြတ်စွာဘုရားအင်္ဂုတ္တပါဠိတော်မှာအာကင်ခေယသုတ်တံဆိုပြီးတော့ဟောထားတာရှိတယ်သီလပြည့်စုံရင်အဆင့်ဆင့်ဉာဏ်တွေအလိုလိုတက်သွားတဲ့အကြောင်းဘာတွေဖြစ်ပါစေလို့ကိုကဆန္ဒပြုရတာမဟုတ်ဘူးတရားသဘောကိုကအလိုလိုဖြစ်သွားတာ
သဘောပေါက်လားဒါကြောင့်ကိုယ်တီလကိုစဉ်းစားပြီးတော့ကိုကောင်းတာလေးကိုကြည့်ပြီးတော့အားဖြစ်ဖို့ကြိုးစားရတာကလည်းကြိုးစားရကြိုးမနှက်ဘူးလားနှက်တယ်တက်တည်အနေနဲ့အဲ့ဒီယဟန်တော်ကိုဦးဇင်းတို့ထုတ်ပြလိုက်ပါတယ်ဟုတ်လား